အားလုံးပဲမင်္ဂလာပါ UK Match Day ရဲ့ Facebook နဲ့ YouTube Channel ကနေကြိုဆိုပါရစေဒီကနေ့ညရဲ့ Breaking News အနေနဲ့ကျွန်တော်နောက်ထပ်တင်ဆက်ပေးခြင်းတဲ့အကြောင်းအရာက Juventus အသင်းက Atletico Madrid ရဲ့သူတို့ရဲ့တိုက်စစ်မှုဟောင်း Alvaro Morata ကိုခေါ်ယူဖို့သဘောတူညီမှုရရှိသွားပြီဖြစ်ပါတယ်ထပ်ပြောမယ်နော် Morata ကို Juventus ကပြန်လည်ခေါ်ယူဖို့သဘောတူညီမှုရရှိသွားပြီဖြစ်ပါတယ်စပိန်လေဝဲစဉ်တိုက်စစ်မှုကို Juventus က2014ခုနှစ်ကနေ2016ခုနှစ်ထိ200ရာသီသုံးခဲ့ဘူးတယ်။အဲ့တုန်းက Real Madrid ကနေသူတို့ကခေါ်ခဲ့တဲ့အချိန် Real Madrid ကသူ့ကိုပြောမယ်ပြန်လဲခေါ်လို့ရတဲ့ option to buy ဆိုတဲ့စာချုပ်မျိုးနဲ့ထည့်သွင်းခဲ့လို့ Real ကိုသူတို့ပေါင်တန်း30လောက်နဲ့ပြန်ရောင်းခဲ့ရတယ်။အဲ့နောက် Real Madrid က Chelsea ကိုဈေးကြီးနဲ့ပြန်ပြီးတော့65သန်းနဲ့ပြန်ရောင်းပြီးတော့တန်း20 30လောက်မြတ်သွားတယ်။ဆိုတော့ Alvaro Morata ကို Chelsea ကဆင် Atletico Madrid ကတန်း90ပတ်ဝန်းကျင်နဲ့ပြီးခဲ့တဲ့ရာသီစောင်းရာသီမှာအငှားနဲ့ခေါ်တယ်ပြီးခဲ့တဲ့ရာသီကောင်မှာအပိသက်ခေါ်လိုက်တယ် Morata ရဲ့ပြဿနာက Atletico Madrid မှာကစားရတဲ့ပွဲတွေမှာခြေစွမ်းပြပေမဲ့သူတို့မှာ Joao Felix ရှိတယ် Diego Costa ရှိတယ်ပြီးတော့မှ Correa ရှိတယ် Vitolo ရှိတယ်ကစားမတွေကအရန်များတဲ့ခါမှာ Atletico Madrid မှာသူ့အနေနဲ့ပွဲတိုင်းကစားခွင့်မရဘူးဒီတစ်ချက်ကလည်းသူ့အတွက်နည်းနည်းလေးပြဿနာဖြစ်နေတယ်ဆိုတော့ Morata ဟာဒီလီဗာပူးနဲ့ပွဲမှာသွင်းခဲ့တဲ့ချန်ပီယံလိသွင်းကိုတွေပါဝင်အက်တလက်တီကိုမက်ဒရစ်တို့ရဲ့စွမ်းဆောင်ရည်တစ်ခုကိုကောင်းကောင်းစွမ်းဆောင်ခဲ့တယ်ဆိုတော့ပရိသတ်တွေလည်းအားလုံးမျှော်လင့်ထားတဲ့မိုရာတာကိုအခုနောက်ဆုံးမှာအန်ဒရီဖီယာလိုကပြန်ခေါ်တော့မှာပါဖီယာလိုနဲ့မိုရာတာဟာ2015ခုနှစ်ချန်ပီယံလိဗိုလ်လုပွဲကိုတူတူပါဝင်လက်တွဲခဲ့မှုတဲ့သူတွေလည်းဖြစ်တယ်ဆိုတော့ Juventus ကဒီမိုရာတာကိုပြောင်းရွှေ့ကြီးကယူရို6သန်းကိုအငှားနဲ့အရင်ခေါ်မယ်အငှားနဲ့ခေါ်ပြီးတော့မှ2021ရာသီကုန်မှာဒီအပီးတက်ကိုယူရိုတန်း40နဲ့ခေါ်ယူမဲ့သဘောတူညီမှုဘယ်လိုပြောမလဲ45တန်းနဲ့ခေါ်ယူမဲ့သဘောတူညီမှုထည့်လိုက်တယ်ဆိုတော့အငှား9တန်းအငှားခါ100ဒီအတွက်ကို9တန်းပေးရမယ်ပြီးတော့မှ45တန်းကအပီးတက်ဝယ်ယူမဲ့ option ဒါအပြင်နောက်ထပ် option တစ်ခုအနေနဲ့တကယ်လို့အပီးတက်မဝယ်ခြင်းဘူးနောက်100ဒီထပ်ငှားမယ်ဆိုရင်လည်း2021ရှိမဲ့100ဒီထပ်တိုးလို့ရမယ့် option ကိုလည်းထည့်ထားတယ်ဆိုတော့ Juventus အတွက်2ခုထည့်ထားတာပါတစ်ခုကအပီးသက်ဝယ်ဖို့အတွက်ကိုပထမ100ဒီအငှားကိုယူရို6သန်းနဲ့ငှားမယ်ပြီးတာနဲ့ရာသီကုန်မှာအပီးသက်ဝယ်ခြင်းရင်45တန်းပေးရမယ်တကယ်လို့အဲ့ဒီအပီးသက်45တန်းမဝယ်ခဲ့ဘူးမဝယ်ခြင်းဘူးထပ်မငှားမယ်ဆိုရင်နောက်ထပ်100ဒီထပ်ငှားခွင့်ရှိတယ်ဆိုတော့ Juventus ကအခု Morata နဲ့ Atletico Madrid ကြားမှာသဘောတူညီမှုရပြီသူဟာအခုလောလောဆယ်မှာအဲ့ဒီစာချုပ်ရ2025ခုနှစ်ဒီစာချုပ်တက်တန်းတိုးမယ်ဆိုတဲ့ agreement မှာယူထားတယ်ဆိုတော့အားလုံးကတော့ဆက်တက်ဖြစ်ပြီး Morata ကဒီဘယ်လိုပြောမလဲကျွန်တော်လွန်ခဲ့တဲ့2နာရီကဘယ်လိုပြောမလဲအက်တလက်တီကိုမက်ဒရစ်မြို့ကနေတူရင်းကိုထွက်ခွာသွားပြီဆိုတော့ကျွန်တော်တို့အင်္ဂါနေ့မနက်ပိုင်းမှာပဲဒီအီတလီမှာဆေးစစ်ပြီးတော့သူ့အနေနဲ့ CDA ပွဲစဉ်ကိုစပြီးတော့ကံဖို့ ready ဖြစ်သွားမယ်ဆိုတော့ Juventus နဲ့ဒီ Luis Suarez ကိုခေါ်ဖို့အဆင်မပြေတဲ့အချိန်တစ်ဖက်မှာ Edin Dzeko ရဲ့အကြောင်းရွှေ့မှာဒီဘာဖြစ်လဲဆိုတော့မီလစ်ကမှုံဝါအနေထားမပြတ်သားနေတဲ့အခြေအနေကြောင့်Edin Dzeko ကလည်းကြာနေတဲ့အတွက် Juventus ကနောက်ဆုံး Alvaro Morata လို့လူငယ်ကစားမကိုခေါ်လိုက်တာပါ Morata က Ronaldo နဲ့ဒီဘယ်လိုပြောမလဲလက်တွဲခဲ့ဘူးတဲ့ကစားမတစ်ယောက်ဖြစ်တဲ့ကြောင့်နောက်ထပ်တစ်ချိန် Ronaldo နဲ့ပြန်ပြီးလက်တွဲရမှာလည်းဖြစ်ပါတယ်ဆိုတော့ Juventus ကတော့အခုလူငယ်တိုက်စစ်မှုလည်းဖြစ်တယ်သူတို့ကြိုက်နှစ်သက်တယ်သူတို့လိုချင်တဲ့လူငယ်ကစားမတစ်ယောက်ကိုပြန်လဲခေါ်ယူနိုင်ပါပြီ Morata ဟာအမှန်တမ်းပြောရင် Juventus က Turin မှာCarlo Tevez နဲ့အတူအတွဲညီခဲ့တဲ့သူဖြစ်ပြီးတော့ဒီ CDA ကိုတကြောပြန်လဲသွားမှာဖြစ်ပါတယ်တစ်ချိန်တည်းမှာ Atletico Madrid က Morata ကိုရောင်းချလိုက်ပြီးဖြစ်တဲ့အတွက်ကြောင့်အဲ့ဒီနေရာမှာအစားထိုးဖို့အတွက် Luis Suarez ကိုသူတို့ချက်ချင်းကိုဘယ်လိုပြောမလဲဒီခေါ်ယူဖို့လုပ်နေတဲ့အခု Luis Suarez နဲ့သူတို့ကြားမှာပုံကိုရေးဆိုင်ရာသဘောတူညီမှုရတယ်ဆိုတော့ပေါ်ပြချက်တစ်ခုလည်းတွေ့ရတယ်ဆိုတော့ Suarez ကဘာစီလိုနာကနေထွက်ပြီးတော့ Atletico Madrid ကိုပြောင်းမှာကတော့ Luis Suarez ကအခု Alvaro Morata ထွက်ခွာသွားပြီဖြစ်တဲ့ကြောင့်သူ့ရဲ့နေရာမှာအစားထိုးမှာပါ33နှစ်အရွယ်ရှိတဲ့ Suarez ကအခု Juventus မှာပြောင်းဖို့အဆင်မပြေဖြစ်ခဲ့ပြီးတော့ဒီသူကိုယ်တိုင်ကလည်းစပိန်မှာပဲထပ်နေခြင်းတဲ့အတွက်ကြောင့်အခု Atletico Madrid ကိုရွေးချယ်ခဲ့တယ်ဆိုပြီးတော့မီဒီယာတွေမှာဖော်ပြထားတယ်သူ့ရဲ့အပြောင်းရွှေ့ကလည်း Morata အပြောင်းရွှေ့ပြီးတာနဲ့ Atletico Madrid ကသူ့ကို announcement လုပ်ဖို့ရှိတယ်ဆိုတော့အပြောင်းရွှေ့ကတခုကခတ်တွတ်လုပ်သွားတဲ့သဘောပဲဆိုတော့ရင်တော့ကဘာစီလိုနာမှာ MSN အတွဲရှိခဲ့တဲ့ Neymar Messi Suarez အတွဲကနောက်ဆုံးမှာ Luis Suarez လည်းထွက်သွားပြီဆိုတော့ Messi တယောက်ပဲကျန်ခဲ့တယ် Real Madrid လည်းရင်တော့ကအရန်နာမည်ကြီးခဲ့တဲ့ BBC တိုက်စစ်အတွဲမှာ Ronaldo ထွက်သွားပြီးနောက်ဆုံးဘေးပါထွက်သွားတဲ့အခါမှာ Karim Benzema တယောက်ပဲကျန်တော့တယ်ဆိုတော့သူတို့တိုက်စစ်ဂနဝင်တိုက်စစ်နှစ်တွဲက
တယောက်စီပဲကြံတော့ပါတယ်ဒါအခုလက်ရှိနေထားပေါ့နောက်ဝူဗာဟန်တန်ကလည်းဒီဘာစီလိုနာရဲ့နောက်ခံလူဘယ်လိုပြောမလဲနယ်ဆင်စမေးတို့ကိုအပိသက်ခေါ်ယူနိုင်ခဲ့ပါပြီ35တန်ပေးရပါတယ်နောက်မန်ချက်စတာယူနိုက်တက်ကတော့ကျွန်တော်တို့ဆွေးရင်စားပါတာက LS Telles ကိုခေါ်ယူဖို့အားလုံးသဘောတူထားတယ် LS Telles ကလည်းဒီတစ်ပတ်အတွင်းမှာ United ကစားသမားဖြစ်ဖို့အတွက်ယုံကြည်ထားတယ်ဆိုတော့ဒီပြောင်းရွှေ့ကလည်း okay နေပြီဒါပေမဲ့ပေါ်တိုနဲ့ United ကြားမှာဒီပြောင်းရွှေ့ကြီးပေးတဲ့အပိုင်းလေးတွေရဲ့ bonus ပေးမဲ့အပိုင်းလေးတွေကိုနည်းနည်းလေးညှိနေတော့မယ်ဒီပြောင်းရွှေ့ကတော့မကြခင်ဖြစ်မှာဒါပေမဲ့အခုလောလောဆယ်မှာပေါ်တိုနဲ့ United ကအပြောင်းရွှေ့ရဲ့အကြောင်းလေးတွေကိုဘယ်လိုပြောမလဲနည်းနည်းလေးထက်ညှိနေတဲ့အနေထားပါဒါလက်ရှိအနေထားရဘယ်လိုပြောမလဲဒီ Manchester United နဲ့ Andrew Wu ကဒီပြည်သက်ဒီဒေါသထွက်နေတဲ့အတွက်ကြောင့်သူ့အနေနဲ့အကောင်းဆုံးကစားသမားတစ်ခုကိုပြန်လဲခေါ်ယူဖို့ကြိုးပမ်းတာပါကျွန်တော်တို့ကြားသိတာကအခုချက်ရှိုင်းရမှာရှိတဲ့ဒီအရူရူကသူ့ရဲ့အိမ်ကနေအဲ့အိမ်ကိုရောင်းဖို့တောင်ပြင်ဆင်နေအဓိက United ပြည်သက်တွေသူ့ကိုသူ့မိသားစုပေါ် safety မရှိပါဘူးသူစိုးရိမ်ပြီးတော့ဘယ်လိုလဲအရူကသူ့ရဲ့လက်ရှိအိမ်ဖြစ်တဲ့ချက်ရှိုင်းရမှာရှိတဲ့အိမ်ကနေသူပြောင်းပြီးတော့ဒီတခြားနေရာကိုပြောင်းဖို့အဲ့အိမ်ကိုတော့မှရောင်းဖို့တင်ထားလိုက်ပြီး online မှာဈေးတင်ထားလိုက်ပြီးရောင်းဖို့လည်းပြင်ဆင်နေပြီဆိုပြီးသတင်းတောင်ဖော်ပြထားတယ်ဆိုတော့အဝူအနေနဲ့အခုလို့ဆိုမှအဲ့လိုမျိုးတွေမဖြစ်ချင်တော့ Manchester United ကပေးသက်တွေအတွက်ကစားသမားတွေအမြန်ဆုံးဝယ်ပေးလိုက်အကောင်းဆုံးပဲလက်ရှိနေထားရတော့ဒါကအခုကျွန်တော်တို့ညာပိုင်းရဲ့ latest အားကစားသတင်းတွေနဲ့ထူးခြားတဲ့သတင်းတွေအကြောင်းကိုကျွန်တော်တင်ဆက်ပေးတာပါကျွန်တော်တို့ဒီမှာကြည့်လိုက်ကျွန်တော် UK နိုင်မှာဆိုတော့ညာပိုင်းဖြစ်နေပါပြီအခုမှဆိုရင်ကျွန်တော်တို့ရှိမှာဒီမကြာမီအချိန်တွင်းမှာ lockdown ပြန်ဖြစ်တော့မှာပါအောက်တိုဘာလအတွင်းမှာဒီ Britain အစိုးရက target ထားတာပါတယ်ခန့်မှန်းထားတာပေါ့ target ထားတာမဟုတ်ခန့်မှန်းထားတာဘာလဲဆိုတော့အောက်တိုဘာလအတွင်းမှာကျွန်တော်တို့ Britain နိုင်ငံအတွင်းမှာ COVID second wave ပြန်လာမယ် second wave အတွင်းမှာ case က9000လောက်ရှိမယ်လို့သူတို့မှန်းထားတယ်ဗျ case 9000လောက်ထိဖြစ်သွားနိုင်တယ်ဆိုပြီးသူတို့မှန်းထားပါတယ်ဆိုတော့ကျွန်တော်တို့တော့မှအခုပုံမှန်အလုပ်သွားလို့ရှိရင်အခုလိုဘောလုံးအင်ကြီးဝတ်သွားလို့မရအောင် uniform တွေဝတ်ရတော့မယ်ဘာကြောင့်လဲဆိုတော့ကျွန်တော်ပုံမှန်ဆိုအလုပ်ကြောင် uniform ကအလုပ်မှာဝတ်တာဒါပေမဲ့အခုကမရတော့ဘူးရဲတပ်ဖွဲ့တွေကဟိုနောက်ပိုင်းကျရင် lockdown လုပ်ပြီဆိုအပြင်ထွက်လို့မရတဲ့အခါမှာအပြင်ထွက်တဲ့လူတိုင်းကိုရဲကမေးခွန်းထုတ်တဲ့အခါမှာကိုအလုပ်သွားတယ်ဆိုရင် uniform ပြလို့ရှိရင်သူတို့ကဘာမှမပြောဘူးဒါကျွန်တော်နောက်ပိုင်းကျရင်ဒီလိုမျိုးအပြင်မှာအမြဲတမ်းသတင်းလုပ်ဖို့တော့တော်တော်လေးခက်သွားပြီဆိုတော့ဒါကတော့အခုစိတ်ဝင်စားစရာနောက်ဆုံးရအားကစားအကြောင်းလေးတွေနဲ့ latest transfer သတင်းလေးတွေကိုတင်ဆက်ပေးတာပါကျွန်တော်တို့ရဲ့ season ကိုလည်းဆက်ပြီးအားပေးကြပါဦးလို့ပြောရင်းနဲ့ဒီကနေ့ season ကိုအခုဒီမှာပဲအဆုံးသတ်ပြစေအားလုံးကိုကျေးဇူးတင်ပါတယ်ကိုလိုချင်တဲ့ကစားသမားတွေလည်းအမြန်ဆုံးကြားကြပါစေလို့ထူတောင်းပေးလိုက်ပါတယ် Arsenal အသင်းကလည်း Thomas Partey နဲ့ Hudson Award တို့လည်းအမြန်ဆုံးရပါစေ Chelsea ကလည်းသူတို့လိုချင်တဲ့ Declan Rice Manchester United ကလည်းသူတို့လိုချင်တဲ့ကစားသမားတွေဒီတစ်ဖက်က Man City ကခူလီဘာလီတို့ဒီ Conte တို့လိုကစားသမားမျိုးတွေပေါ့သူတို့လိုချင်တဲ့ကစားသမားတွေရကြပါသေးလို့ဆုတောင်းရင်းနဲ့ဒီကနေ့ season ကိုအခုဒီမှာပဲအဆုံးသတ်ပြစေအားလုံးကိုကျေးဇူးတင်နေနော်